ပြိုလိုင်းကြိုက်တယ်နင်းစီကိုင်းဆိုရက်ဓာတ်ပကြီးကားပေါ့မဟာဗိတိတ်ဓာတ်ပကြီးကားဓာတ်ပိတိတ်ပကြီးကားဘယ်လိုပဲခေါ်ရတယ်ဒါဗိတိတ်20 22ပါးတည်းကနေပြီးတော့ကျွန်တော်ကိုယ်ကနေပြီးတော့ဒါရှာဖွေပြီးတော့တွေ့ရှိလာပါရှေ့ပညာရှင်ယူကြီးတွေပြီးပါမဟာကန္တာဤတတ်ပေါ့ဗေဒင်နဲ့ဆက်နွယ်နေတဲ့မဟာကန္တာဤတပ်ပေါ့ဒီနေ့1982ခုနဲ့ဒီနေ့မှာရုပ်ရှင်မင်းသားတူနဲ့တူတာလိုက်တာပြောက်လာဒီသူကရုပ်ရှင်မင်းသားဆိုရင်အစ်စ်ရုပ်ရှင်မင်းသားလောက်ပေါ့တကားမရဘူးဒီလာရီဒါခေါ်လာတူနဲ့ရိုက်မှာဆိုတော့ကျွန်တော်ကိုရသူ့နာမည်တွေလည်းပေးလိုက်ပြင်းနင်းစီပန်းပေါ့ကိုအမှန်တော့ဟိုမှာလုတ်လိုက်တာနီးစီပန်း၄ပုံတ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 ပုံ၄ပုံအဲ့ဒါမှာနင်းစီပန်းပွင့်ကြီးတပုံကိုကဆင်ပြီးတော့နင်းစီပန်းပုံတွေရိုက်ပြီးဆင်ပြီးတော့ white ပုံမှာကတ်ပြီးတော့တူတပ်ပုံကိုအဲ့အလေရနင်းစီပန်းအနီးမှာကတ်လိုက်တယ်ကာလီပေးလိုက်တယ်မင်းအိမ်မှာချိတ်တော့မင်းအိမ်မှာချိတ်တော့မင်းအဲ့နေရရစားပြီးတကားတိုင်းနဲ့မင်းထောင်သွားပြီးဆိုပြီးတော့ဒီတိုင်းပြီးလို့မဖြစ်သေးဘူးလေကျွန်တော်တော့နားမပြောလိုက်မင်းတည်တယ်မလားအဲ့ဒါဓာတ်မဟာဗိတိတ်ခွာရမယ်ဓာတ်ဗိတိတ်ခွာရမယ်ဆိုပြီးတော့ तू ကမေတ္တာကိုကိုးခေါက်ရွတ်တယ်မေတ္တာကိုကိုးခေါက်ရွတ်ပြီးတော့အမွှေးနဲ့လာပြီးတော့ကဲဒီဓာတ်ပကြီးကယူသွားပြီးတော့ဆိုပြီးတော့ချိန်လိုက်တော့တိတ်မကြပါဘူးဒီမင်းသားကဂျုံတင်တယ်ဟာအောင်မြင်သွားတာပဲအကယ်ဒမီတော့ရသွားပါဘောတောက်ဆော့တောက်ဆော့တောက်ဆော့အဲ့လိုဖြစ်သွားတယ်အဲ့ဟာပြူတိုင်းကြိုက်တဲ့နင်းစီကဓာတ်ပကြီးကတော့ဒါပေမဲ့အဲ့ဒီဓာတ်ပကြီးကတင်ပုံတင်ပြီးကျွန်တော်ကိုပါပြီးတော့စာအုပ်တွေထဲမှာလည်းရေးတယ်ပြရတော့ကျွန်တော်ပြောပြတယ်တနင်္ဂနွေလားဓမီဆိုရင်ကြာတာပရိနေနန်းနဲ့၈နာရီတီးဒီမှာတင်ရတယ်တနင်္လာဓာတ်ဓမီဆိုရင်ဗုဒ္ဓဘူးနေ့နေ့လယ်၂နာရီတီးဒီမှာတင်ရတယ်ဘယ်မှာတင်ရတယ်ဆိုဧကန်းမှာချိတ်ဆွဲလာတာကိုတင်တယ်လို့ခေါ်တာပေါ့နော်ချိတ်ဆွဲလာတယ်ဆိုရင်သကလုံးကိုတော့မသုံးဘူးပေါ့အင်္ဂါဓာတ်ဓမီဆိုရင်တောက်ကြနေ့မှာနန်းနဲ့၈နာရီတီးဒီမှာဧကန်းမှာတင်ရတယ်ဘုဒ္ဓဘူဒာမီဆိုရင်တနင်္လာနေ့နာနဲ့9နာရီတိတိမှာဧကမ်းမှာတင်ရတယ်။ကြာတာရေကြာတာပရိဒာမီဆိုရင်တနင်္ဂနွေနေ့မှာနေ့လယ်2နာရီတိတိမှာဧကမ်းမှာတင်ရတယ်။တင်းနေဆိုချိတ်ဆွဲရတာပါခုနပြောလို့ပဲ။တောက်ကြာတာမီဆိုရင်အင်္ဂါနေ့မှာနေ့လယ်2နာရီတိတိမှာဧကမ်းမှာချိတ်ဆွဲတော့တင်ရပါတယ်။တင်ရမှာ။စနေဓာမီဆိုရင်ဘုဒ္ဓနေ့မှာနေ့လယ်2နာရီတိတိမှာဧကမ်းမှာတင်ရပါတယ်။အဲ့ဒါပြူတိုင်းကြိုက်တဲ့နေ့စဉ်ပါ။ဓာတ်ပကြီးပါ။အထူးသဖြင့်တော့ရုပ်ရှင်မင်းသမီးမင်းသားတွေအဆိုတော်တွေအမှုပညာရှင်တွေမော်ဒယ်ခဲမော်ဒယ်ပိုင်းတွေအမှုပညာစမ်းထအောင်အမှုပညာနဲ့ပတ်သက်ပြီးတော့အောင်မြင်အောင်အမှုပညာနဲ့ပတ်သက်ပြီးကြော်ကြားထင်ရှားအောင်လုပ်တဲ့ဓာတ်ပိတ်ဒိတ်ပချီကခရဲ့ဂျက်ဆင်ဘလူးဒါတယ်လားဆိုတော့မဟုတ်ဘူးလူတယောက်ပါစကားပြောပြတ်တာတယ်အမှန်အမှန်တိုင်းပဲအရှိကိုရှိတိုင်းပဲပြောတတ်တယ်ဒါပေမဲ့လူရဲထင်တာသူ့ကိုဘူးကြတယ်လူကန့်လန့်ကြီးကိုထင်ပြီးတော့သိအပေါင်းနေမလို့တော့သူကအထီးကျန်လာရှင်းရှင်းပြောရရင်လူများရဲ့အမုန်းကိုခံနေရတယ်အဲ့ရဆိုရင်အဲ့နေစီကမှသူ့ပုံလေးထက်ပြီးသူ့ဧကန်မှာချိတ်ထားလိုက်ရင်ဧကန်မှာတင်လာလိုက်ရင်သူ့ကိုလူကြည့်လူကင်ပေါ်လာမယ်အဲ့ဟာဒီပြူတိုင်းကြိုက်တဲ့နင်းစီကန်ဓာတ်ပိတ်ပကြီးကဓာတ်ပကြီးကရဲ့အစိုးတက်ပုံပြောပြတာ